တို့ဒီညမှာသူတို့ကသက်ပတ်တူဆင်ခြင်ဖို့ဖြစ်ပါတယ်ဆိုတော့ဒီညမှာနာဇရီလူဆိုတဲ့အကြောင်းအရာလေးပေါ့နော်သူတို့ကအဲ့အရာလေးကိုကျွန်တော်တို့ကဆင်ခြင်မှာဖြစ်တယ်နာဇရီလူထဲမှာနာဇရီလူအဖြစ်ကျမ်းစာထဲမှာဖော်ပြထားတဲ့၄ရောက်ပေါ့နော်နာဇရီလူ၄ရောက်အကြောင်းကိုအနည်းငယ်ကျွန်တော်ဝင်ငါချင်တယ်ဆိုတော့ကျမ်းစာထဲမှာနာဇရီလူအဖြစ်ဖျားဖော်ပြထားတာကရှန်စုံလဲနာဇရီလူဖြစ်တယ်ရှမွေလလဲနာဇရီလူဖြစ်တယ်နာဇရီလူဆိုတဲ့အသေးပေကသူကဖျားရဲ့အကျဉ်းစီဖျားရည်ရွယ်ချက်အတွက်တီတီတန်တန်ဖျားကရွေးချယ်ထားတဲ့သူရွေးကောက်ထားတဲ့သူဖျားကသူ့ရည်ရွယ်ချက်အကျဉ်းအစီအတွက်ဖះကတီးတက်ကြံတဲ့အရာနဲ့ရောနှောချင်းမရှိဘဲနဲ့ဖះကတီးတက်ခွဲထုတ်ထားတဲ့အရာအဲ့ဒီလူကိုနာဇရီလူလို့ခေါ်တယ်။နာဇရီလူဟာအချက်၃ချက်အဓိကအဖြစ်အချက်၃ချက်ပေါ့နော်။နံပါတ်၁ကသူဟာစပြည့်ရေမတောက်ရဘူး။အသေးကောင်ကိုမထီးရဘူး။သူဟာအဲနောက်တစ်ခုဘာမလုပ်ရဘူးလဲဆိုရင်သူဟာစပင်မရိပ်ရဘူး။စပင်မရိပ်ရဘူး။အဲ့တော့ဟာနာကသူဆူတောင်းတဲ့အခါမှာပြီးခဲ့တဲ့ဒီဘတ်ဒီဒီဘတ်နော်ဒီဟာနာနဲ့ရှမွေလာရဲ့အသက်တာအဖြစ်ကျွန်တော်တို့ဒီ morning revival မှာကျွန်တော်အများကြီးစင်ချင်စားသုံးခဲ့ရတယ်ဝေငါတဲ့သူတွေလည်းအများကြီးရှိတယ်ဆိုတော့အဲ့ဒီတိုင်းမှာဟာနာဆူတောင်းတဲ့အရာကကိုတော်တဲ့အကေ၍ကိုတော်ကကျွန်တော်ကိုတားပေးမယ်ဆိုရင်ဒီတားကိုတဲ့ကျမကတသက်လုံးသူ့ရဲ့စပင်ကိုမရိပ်ပါဘူးတဲ့အတိတ်ပဲကပြီးရင်တသက်လုံးကိုရောရဲ့ကြုံဖြစ်စီနေအတိတ်ပဲကရှမွေလကိုဘာအဖြစ်သူကခွဲခန့်မှတ်သားထားမလဲဆိုရင်သူကနာဇရီလူတယောက်အနေနဲ့ဖျားကိုသူပေးမယ်ဆက်ကပ်မယ်လို့အတိတ်ပဲကပြီးရင်နာဇရီလူဖြစ်တဲ့သူကို၌ကလည်းသူဟာနာဇရီလူဖြစ်တယ်ဆိုတာသိပြီးရင်ဟာနာကလည်းရှမွေလကိုပြောပြတယ်ရှမွေလကလည်းအဲ့ဒီအကြောင်းအရာကိုသိကြားရုံတည်းမကဘူးသူ့မိဟာနာပြောပြတဲ့အကြောင်းအရာကိုသူသိပြီးကြားပြုံတည်းပါသူကိုနိုင်ကိုကဖျားကိုသူကအဲသူကိုနိုင်ကိုကဘာလဲဆိုရင်သူ့ရဲ့ဆန္ဒအแทမှာသူကိုနိုင်ကိုကနာဇရီလူအဖြစ်သူ့ကိုသူလိုလိုလားလားတဖန်ပြန်ပေးအပ်တယ်အဲ့ဒါအရေးကြီးတယ်အခုဖခင်ကကျွန်တော်တို့ကိုနှုတ်ကပတ်တော်အားဖြင့်အဲဖခင်ကကျွန်တော်တို့ကိုဝိညာဉ်တော်အားဖြင့်เนาะပဝန်းကျင်မှာရှိတဲ့ညီကိုမော်မတွေအားဖြင့်เนาะအသင်းတော်ထဲမှာရှိနေတဲ့အဲဖခင်ကဦးဆောင်သူတယောက်နဲ့တယောက်ကျွန်တော်ကိုကြွေးမွေးခြင်းအားဖြင့်ဖခင်ကကျွန်တော်တို့ကိုသူ့ရဲ့နာဇရီလူအဖြစ်ဖခင်ကကျွန်တော်တို့ကိုရွေးကောက်ခွဲခန့်ထားတယ်သူလူဖြစ်ဖို့ဖခင်ကကျွန်တော်ကိုရွေးကောက်ထားတာဖြစ်တယ်လို့ကျွန်တော်တို့ကြားသိပြီးရင်မပြီးသေးဘူးအဲ့ဒီလိုကြားသိပြီးတော့မှကာကန်ရှင်ဖြစ်တဲ့ကျွန်တော်တို့ကိုယ်တိုင်ကဘာဖြစ်ဖို့လို့ဆိုလိုလိုလန်းလာနဲ့ကိုယ့်ရဲ့အသက်တာကိုဖခင်ရဲ့လက်ထက်ဖခင်ရဲ့အကြံစီထက်ဖခင်ရဲ့ရည်ရွယ်ချက်ထက်ကိုကိုကိုနိုင်ကလိုလိုလန်းလာနဲ့တဖန်ပြန်ပြီးဆက်ကပ်အပ်နေရတယ်အဲ့ဒီအခါကျမှအဲ့ဒီလူရဲ့အတ္တတဲမှာဖခင်ရဲ့အကြံအစီရည်ရွယ်ချက်အတိုင်းဖခင်ကသူ့ကိုစကားပြောလာတယ်ဖွင့်ပြလာတယ်အဲ့တော့ဟာနာကအနံ့ယုံတယ်မကပ်ဘူးရှမွေလာကလည်းသူ့ကိုနာဇရီလူအဖြစ်ဒီအိမ်တော်ထဲမှာဗိမာန်တော်ထဲမှာအမှုဆောင်ဖို့ခွဲခန့်ထားတယ်ရွေးကောက်ထားတယ်ဆက်ကပ်ထားတယ်ဆိုတာကိုရှမွေလာကလည်းသိတော့အဲ့ဒီအိမ်တော်ထဲမှာသူကတစ္ဆာရှိရှိနဲ့ဖခင်ကိုသူ့ကိုသူ့ကိုနိုင်ကိုကဖခင်ကိုစက္ကအံ့နံတဲ့အခါကျတော့ဖခင်ကအဲ့ဒီအချိန်ကနေစပြီးတော့မှအေလိကိုမပြောတဲ့စကားကိုဘသူကိုပြောတယ်လဲဆိုရင်ရှမွေလကိုဖခင်ကစကားပြောတော့တယ်ဖခင်ကသူ့ကိုသူစပြီးအံ့နံတဲ့လူရဲ့အတ္တအแทမှာဖခင်ကစကားပြောတယ်ပြာဒိတ်ပေးတယ်အဲ့ဒီခေအဲ့ဒီအခါမှာပြာဒိတ်ဖခင်ရဲ့ပြာဒိတ်တော်ရှားပါတဲ့ကာလလို့ကျက်ဆက်ထဲမှာမှတ်တမ်းတင်တယ်အဒိတ်ပြာဘာကြောင့်ဖခင်ရဲ့ပြာဒိတ်တော်ရှားပါတာလဲဖခင်ရဲ့ပြာဒိတ်တော်ကိုခံယူခြင်းနဲ့ဖခင်ရဲ့နှလုံးသားနဲ့
ိုက်ညီတဲ့လူအဲ့ဒီခေအဲ့ဒီအခါမှာဘယ်သူမှမရှိဘူး။ဘာကြောင့်ဖះစကားမပြောသလဲ။ဖះစကားကိုအယူအမူကြားခြင်းတဲ့လူမရှိဘူး။ဖះပြောရင်လည်းပြောတဲ့အတိုင်းအသက်ရှင်မဲ့သူမရှိတဲ့အတွက်ကြောင့်အဲ့ဒီခေအဲ့ဒီအခါမှာဖះကစကားမပြောဘူး။ဖះကကြားရည်အလင်းမပေးဘူး။နားထောင်ခြင်းတဲ့သူမရှိဘူး။ဖះအလိုတော်တို့လိုက်မဲ့သူမရှိတဲ့အတွက်ကြောင့်ဖះစကားမပြောဘူး။ဒါပေမဲ့ရှမွေလကြတော့သူကလေဖះရဲ့အလိုတော်ဖះရဲ့အကြံစီဖះရဲ့ရည်ရွယ်ချက်တဲ့ကိုလိုက်ချက်စပင်းမရိပ်ဘူးစပြည့်ရည်မသောအသေးကောင်းတော့စပင်းရိပ်တယ်ဆိုတဲ့အသေးပေကခုနစပင်းဆိုတဲ့အသေးပေဥကောင်းရဲ့အခွင့်အာဏာဖြစ်တဲ့ဖះကိုဝန်ခံအပ်နိုင်ခြင်းဖះကိုဝန်ခံအပ်နိုင်ခြင်းစပင်းမရိပ်ဘူးဆိုတော့ဖះကိုဝန်ခံအပ်နိုင်ခြင်းကိုနေ့တိုင်းအချိန်တိုင်းတသက်ပတ်လုံးဖះရဲ့ under authority ထဲမှာသူရှိဖះရဲ့ under authority ထဲမှာဖះရဲ့အတန်တော်ထဲမှာသူအသက်ရှင်တာဖြစ်တဲ့အတွက်ကြောင့်ရှမွေလဒီဣသရေလလူမျိုး12နွယ်လုံးလုံးရဲ့အတန်ဖြစ်လာဘာကြောင့်လူတွေအသက်သူဟာအတန်ဖြစ်လာတယ်လဲဆိုရင်The voice of God ဘာကြောင့်ဖြစ်လာတယ်လဲဆိုရင်သူကိုယ်၌ကိုက He walked in the voice of God သူကိုယ်၌ကိုကဖះရဲ့အတန်တော်ထဲမှာအသက်ရှင်တဲ့အတွက်ကြောင့်သူဒီ12မျိုးလုံးရဲ့အတန်ဖြစ်လာဒီကနေ့လောကကြီးကမျောလင့်တဲ့အတန်ကဘလူဘုသူ့အထက်ကပဲထွက်မလဲအတန်တော်ထဲမှာရှင်တဲ့လူထဲကပဲအတန်တော်ထဲမှာရှင်တဲ့သူကပဲဖះဤအတန်ကိုဤလောကသို့ထုတ်ပြန်တော်သူပြန့်လွင့်စေတော်သူလောကအထက်မှာဖះရဲ့အတန်ဖြစ်လာလေရှမွေလပြောတာကအတိရှမွေလပြောတာကတန်းစာထဲမှာအတိကျမှတ်တမ်းတင်တယ်ရှမွေလပြောတဲ့စကားတခုံးကိုများတဲ့မြေပေါ်တို့ဖះမကြစေအတိတ်ပေက तू ပြောရင်ပြောတဲ့အတိုင်းဖြစ်လာ तू ပြောပြီဆိုရင်တစ်မျိုးလုံးက12မျိုးလုံးက तू ပြောတဲ့စကားဆိုရင်လေတရားရာနှုတ်ပြင်သားထောက် तू ဟာလူတွေအတွက်အတန်ဖြစ်လာတယ်ဘာကြောင့်အတန်ဖြစ်လာတယ်ဆိုရင် तू ကိုယ်နိုင်ကိုယ်ကဖះအတန်တော်ထဲမှာတက်ရှိ तू ဒီ12မျိုးလုံးအပေါ်မှာ तू ဒီအခွင့်အာဏာရှိတော်သူဖြစ်လာတယ်ဘာကြောင့်လဲဆိုရင်သူကိုယ်၌ကိုက under authority ထဲမှာ attention တော်သူဖြစ်တော့ကြောင့် authority ရှိတော်သူဖြစ်လာအခွင့်အာဏာရှိတော်သူဆိုတာဘယ်လိုလူလဲဆိုရင်အခွင့်အာဏာအောက်မှာ attention တော်သူဖြစ်တယ်အခွင့်အာဏာအောက်ထဲမှာ attention တော်သူပဲအနာဂတ်မှာအခွင့်အာဏာရှိတော်သူပြန်ဖြစ်တယ်ချစ်တော်ညီကိုမောင်မကျွန်တော်တို့ရဲ့ destiny ကကျွန်တော်တို့ရဲ့နေရာကဖះကျွန်တော်တို့ကိုခွဲခတ်မှတ်သားထားတဲ့နေရာက on the throne ပလင်ပေါ်မှာဖြစ်တယ်ခရစ်တော်နဲ့အတူပလင်ပေါ်မှာစိုးစံဖို့ဒါဟာကျွန်တော်တို့ရဲ့ destiny ကျွန်တော်တို့ရဲ့ပန်းတိုင်ကျွန်တော်တို့ရဲ့ဖះကျွန်တော်ကိုရောက်စေချင်တဲ့နေရာအရက်ဖြစ်တယ်အဲ့ဒီရောက်စေချင်တဲ့နေရာအရက်ဆိုတဲ့အခွင့်အာဏာရှိသောပလင်ပေါ်မှာထိုင်ဖို့ဆိုတာယခုကျေးဇူးတော်ကာလပေါ်မှာယခုနေ့စကျွန်တော်တို့ဟာအခွင့်အာဏာအောက်ထဲမှာအသက်ရှင်မှပဲအနာဂတ်ကာလမှာအခွင့်အာဏာရှိတော်သူပြန်ဖြစ်တယ်။ဒါကြောင့်မို့လေရှမွေလကလူတွေအသက်သူဒီအတန်ဖြစ်လာတယ်။လူတွေအပေါ်မှာအုပ်ဆိုးသောအခွင့်အာဏာရှိတော်သူဖြစ်လာတယ်။ဘာကြောင့်လဲ။သူကိုယ်နိုင်ကိုယ်ကအခွင့်အာဏာထဲမှာဝန်ခံအပ်နိုင်ပြီးအသက်ရှင်တော်သူသူကိုယ်၌ကိုယ်ကဖခင်ရဲ့အတန်တော်ထဲမှာကျင့်လေတဲ့သူဖြစ်တဲ့အတွက်ကြောင့်သူဒီလောကသားတွေအတွက်အတန်ဖြစ်လာတယ်။ဒါဥကောင်းတော်စပင်မရိပ်ရ။ပြည့်သူကသေတည်းမတော့စားဘူးဇာတိအတိုင်းမရှိဘူး။သေအသေးကောင်းကိုသူဒီမထိဘူးအသေးကောင်းသူမထိဘူး။အတိတ်ပေကသူဒီတေခြင်းဆိုတဲ့ဒူးစရိုက်ထဲမှာဇာတိအသွေးအသားထဲမှာသူမရှင်ဘူးတစိုးမစားဘူးတဲ့သူအသွေးအသားအတွက်သူဘာတစ်ခုမှသူအမျက်ထုတ်ပြီးလူတွေအပေါ်မှာအသက်မရှင်ခဲ့ဘူး
तू हा सिपिट ये मताओ लोका ये यमुजिन लोका ये सेखंजिन थे मा तू अतत मिशन ले एरा शमोइला ये अतत शमोइला ने सेंजिन बे फिट दे नाउ था नाज़री लु दिया गा बदु ले सो शासों फिट दे शासों जा रो मुए गदे गा नाज़री लु लो चासा ने मा मतान तिन था तू अफे गो फया सा भी पे गदे या ने दीता हा नाज़री लु फिया मे सबिन मे ये या विज्ञान दो हा तू अपो मा तय याव ला रे विज्ञान दो हा तू अपो मा तय याव सु हा सबिन शी रे खो आ जी रे तबे मे तू दी बालो लाइन त्या तू जी मसा खान जी सले को याव रे खामा तू खी तो आये ने रे छेदे दे काम तू ए छेदे यू तब लाइ नौ ते मे चाऊ रे तू खी तो आने ये ने नौ खी तो आने ये ने हो ये नौ मा तू तत हारे छेदे ये अथे मा नंजारे मा छेदे अकाउंट वो ची भी रो ऐ ने छेदे अकाउंट है मा रे प्या ओं ने प्या ये शीरी को तू ही ले ऐ ने प्या ये का रे ते छोरो ऐ ने अथे अकाउंट है मा शीरी रे प्या ये को रे बालो ले ले से शासोंगा नाइस अप लाइक अते काउं सुरा जाती तका खामा नो लोगा जो रो ते तुई सामना बे प्या ये सा ते छोरे प्या ये अब मार्शी रा अते काउं थे मार्शी रा तका खामा जो रोगा ले ते छोरे प्या ये सुरे लोगा अयागु जो रोगा सातों चिन्ह खामा अते काउं सुरे अतु इताना वो जो रो पातवा रे हो दी प्या ये ते छोरा बे ऐ प्या ये सुरे छोमी ने अयागु जो रो खासा चिन्ह लो अते काउं सुरे चिन्ते ईगो नाज़री लुआ तो अभी कहीं तो यारे ပြားကြီးကိုစားခြင်းတော့အသေးကောင်နဲ့လဲလိုက်ရတယ်ပြားကြီးကိုစားခြင်းတော့အသေးကောင်ကိုထိလိုက်ရတယ်ပြားကြီးကိုစားခြင်းတော့အသေးကောင်နဲ့သွားပြီးပတ်သက်လိုက်ရတယ်ဒါပေမဲ့ချစ်တော်ကြီးကိုမော်မအဲ့ဒီပြားကြီးဆိုတဲ့လောကဘလောက်ချိုးချိုးအသေးကောင်ကအသေးကောင်ပဲအဲ့ဒီပြားကြီးဆိုတဲ့အရာကိုကျွန်တော်စားခြင်းတဲ့အခါမှာတခါကြရင်အသေးကောင်ဆိုတဲ့အသွေးသားဇာတိနဲ့ကျွန်တော်ကလဲပလိုက် ဘလောက်ပဲကောင်းပါလေပြောပြောအဲ့ဒီအရာကပါလဲဆိုရင်ဘုရားသူကြီးမဆာတဲ့မှာရှန်ဆုံရဲ့အတ္တတာထဲမှာသူ့ကိုဖျားပေးထားတဲ့အခွင့်အာဏာစပြီးသူချိုးဖောက်လိုက်သူ့ကိုဖျားပေးထားတဲ့အခွင့်အာဏာစပြီးရွေ့ရွာသွားပြီသူဟာဖျားရဲ့အထံတော်ကနေဖျားရဲ့ဒက်စတနီသူ့အပေါ်မှာထားတဲ့ဖျားရဲ့ရည်ရွယ်ချက်ပန်းတိုင်ကနေသူစပြီးလွဲသွားပြီ ဒီကနေ့ကိုစားခြင်းနဲ့ပြားရည်ကိုနိုင်စားပြီးတော့မှဖျားကိုထားတဲ့ရည်ရွယ်ချက်နဲ့ကိုလွဲသွားမလားကိုယ့်ရဲ့ရွေးချယ်မှုဖြစ်တယ်ရွေးချယ်မှုဖြစ်တယ်အသေးကောင်သူစားခိနောက်ဒါတခုတပါအမျိုးသားရည်တဲ့သေသေးတဲ့သူတောက်စားတယ်ဒါပေမဲ့နော်ဝိညာဉ်တော်သူ့မှာကိန်းဝတ်နေသေးတယ် နမိတ်လက္ခဏာတွေဖြစ်နေသေးတယ်သူခွာကြည့်နေသေးတယ်တခါခါမှာကျွန်တော်အသက်တာထဲမှာလေတခါခါမှာကျွန်တော်အသက်တာထဲမှာကျွန်တော်ပုံဝင်ချင်မှာတွေ့ရတယ်အိုတရားဟောကောင်းတယ်သူ့မှာပြိတ္တာတွေအများကြီးဒါပေမဲ့သူကဖျားနဲ့အဆက်ပြတ်နေပြီ သူတတ်တာထဲမှာဖျားမလုပ်စီခြင်းတဲ့အရာတွေကိုသူလုပ်နေပြီဖျားနဲ့လွဲချော်နေပြီချွတ်ချော်နေပြီဒါပေမဲ့အခုအချိန်ထိသူ့မှာနမိတ်လက္ခဏာတွေဖြစ်တော့အစစ်ပြေနေတာပဲဒါပေမဲ့ရှန်စုံကလေပါဝါရှိတယ်သူ့မှာခွန်အားရှိတယ်အစွမ်းရှိတယ်တကိုးရှိတယ်ဒါပေမဲ့သူ့မှာဘာမရှိဘူးလဲ presence လို့ခေါ်တယ်ဖျားနဲ့တလုံးသွားတွေဖြစ်ခြင်းသူမရှိဘူးစတန်ဒီကိုမှာဖာဝါချက်ပါပို့အရေးကြီးတယ်ဆိုရင် presence ဆိုတဲ့ဖျားနဲ့တလုံးသွားတွေဖြစ်ခြင်းကပို့အရေးကြီးတယ်ဒါပေမဲ့လူပေါင်းမြောက်များစွာဘယ်နောက်ကိုလိုက်လဲ
ภาวะนอกกูไล่อเมยลักษณะอัศวันโอ้ฉันสู้อาชีนี่ดีล่ะเว้ยอตุเตียวห้อยลูกนี่หน้าท้องนี่ดีล่ะเว้ยขออายะนี่ดีล่ะเว้ยตูนอกมาปริตัตติရှိနေดีล่ะเว้ยฉันสู้ฉันสู้ฉันสู้แต่แม้ตูพยามาลงเนี่ยสุดะอย่าอกุชูผอกไปแต่แม้ลูกชิมาย้ายเนาะอสิบีเลยแต่แม้ตูเนี่ยนอกกวยมาอกุโยยยปิสีนี่ดีဝိညာဉ်ကြီးကအကုန်ယုံယွင်းနေပြီဝိညာဉ်ကြီးကမပျက်စီးနေပြီအသေးကောင်မထီးနဲ့သူထီးတယ်စားပလိုက်တယ်ထီးယုံတင်မကောက်အထက်ကပြားရည်ပါနိုင်စားပလိုက်နိုင်စားယုံတင်မကောက်သူ့အမေနဲ့အဖေကိုမှကျွေးတယ်ဒါပေမဲ့ဒီပြားရည်ဘေကရရတယ်သူ့အမေနဲ့အဖေကိုသူမပြုံးတပားမျိုးသားရဲ့နဲ့မိသားမဖွဲ့နဲ့တေးသေးရဲ့မတော့နဲ့သူတောက်တယ်သူစားတယ်ဒါပေမဲ့သူပါဝါရှိတော့မဲ့ခေါ်အားကြီးတော့မဲ့မြို့ယိုးတကားတွေသူအကုန်လုံးဖျက်ပလိုက်တယ်ရန်သူတွေကိုသူနိုင်နေသေးတယ်ဒါပေမဲ့သူ့ဘဝမှာဖះကမလုံနဲ့ဆိုတဲ့အရာအကုန်သူချိုးဖျက်ပလိုက်နောက်ဆုံးမိတ္တဟာယမဖွဲ့တဲ့နဲ့မကြိုက်တဲ့နဲ့တေလီလာနဲ့သူမိတ္တဟာဖွဲ့ဖြစ်တယ်တခါခါကျွန်တော်တက်တာလည်းမှာကိုယ့်ရဲ့အကျံကိုလေကိုကိုဖះရဲ့ရည်ရွယ်ချက်သေးတော့ဖះရဲ့အကြံအစီတွေတို့သွန်းပို့မဲ့နေရာမဟုတ်တဲ့အတိုင်းအဝိုင်းမှာကျွန်တော်တို့မတရားတင့်တယ်။ဒါပေမဲ့အခုရှန်စုံကတရားနေတယ်။တပားမျိုးသားရဲ့နဲ့မစကောဝတ်တွေပြောတယ်။စကောဝတ်တွေနဲ့အပြန်အလှန်ပြောကြ။ဒေလီလာနဲ့အိုးသူပြောပါမိဘကတားတယ်မရဘူနေမရဘူးနော်တဘာမျိုးသားနဲ့နေမကြိုက်ရဘူးနော်ပြစ်စာမိုင်းနဲ့နေအဲ့လိုမနေရဘူးနော်ဒါပေမဲ့သူตาရတင့်တဲ့နေရာမှာသူမနေဘူးသူနေတဲ့နေရာမှာမနေဘဲနဲ့သူမตาရတင့်တဲ့အတိုင်းအဝိုင်းမှာသူသွားပြီးตาရတဲ့အခါမှာနောက်ဆုံးလေအဲ့ဒီနေရာမှာသူပြောရင်းသွားရင်းလာရင်းထိုင်ရင်းနေရင်းနဲ့ပဲနောက်ဆုံးသူ့ရဲ့လျှို့ဝှက်ချက်ပေါ်သွားတယ်နေခွန်အပမရှိတယ်နေခွန်အပမရှိတယ်နေခွန်အပမရှိတယ်now so sibbe ma yit ya sibbe yit pla ta kha kha ma chu lo tat ta ma chu lo ma ni tin de atai awai the ma chu lo wa ta ya de ko ko phaya yi ywe chat the phaya a jan a si the ko tun po me tu swae kho me tu ku nyi me tu pyu su me tu ko ko le phaya ne yin ni la aw phaya ne jwa wen la aw ပြုစုပြောထောင်တိုက်တွန်းခေါ်အားပေးကူညီမဲ့နေရာမှာကျွန်တော်မနေဘဲနဲ့အသွေးအသားနဲ့ကိုယ်ကိုမြောက်ထိုးပင့်ကိုလှုပ်ပြီးမှတာယာနေတဲ့နေရာမှာရှန်စုံသွားနေမိတဲ့အခါတော့ကြာလီနစ်လီကြာလီနစ်လီနောက်ဆုံးစပင်ပါသူရိပ်လိုက်ရအသေးပေကဖယားရဲ့အခွင့်အာဏာအောက်ထဲမှာ तू လုံးဝမရှိတော့ဖယားကို तू ညှင်းပယ်ပလိုက်အဲ့ဒီအခါမှာတတိနော်ကျွန်တော်အသက်တာထဲမှာအခုကိုကျွန်တော်တို့ဘယ်မှာတာယာနေတယ်လဲအရေးကြီးတယ်ကျွန်တော်ဘယ်မှာနေလဲကိုကိုဖရားရဲ့အကြံအစီတဲကိုသွန်းပို့မဲ့သူဆွဲခေါ်မဲ့သူထဲမှာနေနေသလားဒါမှမဟုတ်ကိုရဲ့ destiny လို့ခေါ်တဲ့ဖရားကိုမှထားတဲ့နေရာကိုပျောက်လွင့်သွားအောင်လုပ်မဲ့နေရာမှာနေသလားရှမွေလာတော့သူရွေးချယ်တယ်ဗမာလေအိမ်တော်ထဲမှာအိမ်တော်ထဲမှာနောက်ဆိုအေလီယာတော့သူကိုယ်တိုင်ဖခင်ရဲ့အလင်းမရှိပေမဲ့ဖခင်စီကိုတော့သူညွန်ပြတ်တတ်တယ်အေးလေနောက်တစ်ခါခေါ်ရင်လည်းရှိပါတယ်ဖခင်လို့ပြောပါသူကိုဖခင်စီကိုတဲ့ပေးမဲ့သူနဲ့သူရှမွေလာကနေတယ်စစ်တော်ကြီးကိုမှမလို့ဒီကနေ့ကျွန်တော်တက်တာထဲမှာဒါကြောင့်မို့လေစံစာထဲမှာလေစံစာထဲမှာရှင်ပေါ်လူကအပြက်ပြောတာအဲ့ဒီဩဝါဒစာတွေကိုဖတ်ကြည့်ဘသူနဲ့ဘသူနဲ့မပေါင်းနဲ့သူအတိအကျပြောတယ်အဲ့ဒီလူတွေလိုက်လုံးဝလက်မခံနဲ့သူအတိအကျပြောရနော်ဘာကြောင့်လဲဆိုအဲ့ဒီလူတွေနဲ့ပေါင်းရင်ရှိတဲ့ယုံကြည်ခြင်းမှာပြိုပြက်သွားမယ်ဆိုတာရှင်ဘောလူကတိတယ်ဒါကြောင့်မို့အဲ့ဒီလူလာရဲလုံးဝမပေါင်းတဲ့လက်မခံတဲ့သူတို့ ਨੇ မပေါင်းဖော်နဲ့ဒါဆိုရင်ဒီကနေ့ကျွန်တော်တို့ယခုကာလမှာရောယခုကာလမှာလည်းအများကြီးပဲ
မင်းသူခေါ်ပြောလောက်ကနေလွယ်ပြီးမှအသွင်ကြကြမိတ္တရာဖွဲ့ရမယ်သူမဟုတ်တဲ့သူတွေအများကြီးရှိတယ်ဒီကနေ့ကျွန်တော်တက်တာမှာအရေးကြီးတယ်ဘာကြောင့်လဲကျွန်တော်တို့ကနေ၆ရက်ကာလထဲကိုသွားနေတာ၆ရက်ကာလထဲကိုသွားနေတာဒါကြောင့်မို့ရှင်မွေလာကသူကဗမာနေတာလေသူဒီသူကဗမာသူ့ရဲ့အတ္တကဘယ်လိုအတ္တလဲသူကလေဖရာရဲ့မျက်မှောက်တော် the presence of god ထဲမှာရှိတဲ့အတ္တဖရာနဲ့တလုံးတော့ဒီဖြစ်နေတာဖရာရဲ့နှလုံးသားအတိုင်းသူ့နှလုံးသားကဖြစ်နေတာဖရာဆန္ဒရှိတဲ့အရာကိုပဲသူဆန္ဒရှိရှန်ဆောင်ကြတော့အဲ့လိုမဟုတ်ဘူးသူမှာ power ရှိပေမဲ့သူမှာဘာမရှိဘူးလေ the presence မရှိဘူးဖျားနဲ့တလုံးတဝတွေဖြစ်တဲ့အတ္တမရှိဘူးဒါကြောင့်လေ तू ကနေတစ်ဖက်မှာသာ तू ခွန်အားကြီးတဲ့ power ရှိပေမဲ့တစ်ဖက်မှာ तू ရဲ့ဝိညာဉ်ရဲ့အတ္တကမတိုးတက်လာတဲ့အပြင်ပြိုပြက်သွားတယ်မတိုးတက်လာဘူးပြိုပြက်သွားတယ်ရှမွေလာရဲ့အတ္တကြတော့ရှမွေလာဟာတဲ့ဖျားရှိသူရှိမျက်နှာရတဲ့တိုးတက်တဲ့အစင်တိုင်းကြီးထွားတယ်စင်တန်းကြီးထွားတယ်တိုးတက်တယ်ချစ်တော်ညီကိုမောင်နှမတို့ဒီကနေ့ကျွန်တော်အသက်တာထဲမှာလေရှန်ဆုံဆိုတာ power ပဲရှိတယ် presence မရှိရှင်မွေလာကြတော့ power ရှိတာမဟုတ်ဘူး authority ရှိတာအခွင့်အာဏာရှိတာအာမင်အခွင့်အာဏာရှိတာသူ့ရဲ့အခွင့်အာဏာဘာကြောင့်သူရှိတာလဲသူကိုနိုင်ကိုကဖရားရဲ့အခွင့်အာဏာအောက်မှာသူအသက်ရှင်အကြောင်းဒီကနေ့ကျွန်တော်တက်တာထဲမှာရှန်ဆုံအတိတ်ကောင်းစထီတယ်တေးသေးတော့စားတယ်နောက်ဆုံးစပင်ရိတ်တနာဇရီလူကိုဖရားကထားတဲ့အရာကိုသူကချုပ်ဖောက်ပလိုက်နောက်ဆုံးရန်သူတွေတည်ရဲ့နေမှာပဲသူသိသွားတယ်အဆုံးတက်မလာဘူးသူ destiny ပျောက်သွားတယ်သူ့ကိုဖျားထားတဲ့နေရသူ့ကိုဖျားထားတဲ့ရည်ရွယ်ချက်သူပျောက်သွားတယ်သူ့ကိုဖျားရွေးကောက်ထားတာလူမျိုးတော်တွေအတွက်ပြုစုဖို့ဖြစ်တယ်ဦးဆောင်ဖို့ဖြစ်တယ်ဖျားကိုထင်ရှားစေဖို့ဖြစ်တယ်ဒါပေမဲ့သူ့တက်တာထဲမှာသူ့နေခြင်းလိုနေတဲ့အခါမှာဖျားကိုမထင်ရှားစေဘူးဖျားရည်ရချက်မပြည့်စုံဘူးပါဝါတော့ရှိပေမဲ့အဲ့ဒီပါဝါဒီဖျားရည်ရချက်အတွက်မဟုတ်တော့ဘူးဒီကနေ့ကျွန်တော်ကိုပေးထားတဲ့ခွန်အားအစွမ်းအားလုံးဒီဖျားရည်ရချက်အတွက်ဖြစ်တယ်ဖျားအကြံစီအတွက်ဖြစ်တယ်အဲ့ဒီအရာအားလုံးကဘယ်လိုလူထဲမှာမပြည့်စုံတည်းဆိုရင် under authority ဖျားခင်ရဲ့အခွင့်အာဏာအောက်ထဲမှာအသက်ရှင်တော်လူရဲ့အသက်တာထဲမှာပြည့်စုံတာအတော့ဒီကနေ့ရှင်မွေလာရဲ့အသက်တာနဲ့ရှေဇုရဲ့အတ္တကိုကျွန်တော်ဆင်ခြင်တဲ့အခါမှာဒီအရာလေးကအင်မတန်ကျွန်တော်အတွက်တတိထားမဲ့အရာဖြစ်တယ်။ရှမွေလာကဖျားစကားနဲ့တွေ့တယ်။ရှမွေလာကဘာကိုရတယ်လဲ။ဖျားရဲ့တဘောကိုရသွားတော့သူဖြစ်တယ်။ရှန်စုံကဘာကိုရလဲ။တကိုးပဲရတယ်တဘောမရဘူး။ရှန်စုံကတကိုးပဲရတော့ဖျားရဲ့စိတ်ကလေးကိုမရဘူး။ရှမွေလာကဖျားရဲ့စိတ်နှလုံးကိုရတယ်ဖျားရဲ့သဘောကိုရတယ်အဲ့ဒီအခါမှာရှမွေလာရဲ့အတ္တကကြာလေတိုးတက်ပြောင်းလဲလေရှန်ဆုံရဲ့အတ္တကကြာလေရွေ့လျော့ဖောက်ပြန်လေပြည့်စည်လေနှစ်ဦးစလုံးဒီနာဇရီလူပဲဖြစ်တယ်ဒါကြောင့်ကျွန်တော်အတ္တကျွန်တော်အတ္တတတိထားမယ်ကျွန်တော်အတ္တဆင်ခြင်ဖို့လိုတယ်ကိုယ့်ရဲ့အတ္တဖရာကိုဆက်ကပ်ဖို့ဖြစ်တယ်။ဖရာရဲ့ရည်ရွယ်ချက်အကျင့်စီကိုယ့်ကိုဖရာကပလင်အတွက် destiny ကိုဖရာကိုထပ်ထားပေးတယ်။အဲ့ဒီပလင်တော်ဟာကျွန်တော်တို့အတွက်နေရာဖြစ်တယ်။အဲ့ဒီပလင်တော်မှာတားတော်ယေရှုခရစ်နဲ့ချီးမြှောက်ဖို့ဖရာကကဘာမတိမရှိမီကိရိယာနဲ့ကျွန်တော်ကိုခွဲခတ်မှတ်သားထားတယ်။ဒါဟာကျွန်တော်တို့အတွက် destiny ကျွန်တော်တို့ရဲ့နေရာကျွန်တော်တို့အတွက်ဖရာရဲ့ purpose ခရစ်တော်နဲ့သူပလင်ပေါ်မှာထိုင်ဖို့ဖြစ်တယ်အဲ့ဒီရည်ရွယ်ချက်အတွက်ဖခင်ကကျွန်တော်ကိုခေါ်ထားတာဒ
ဒါကြောင့်မို့ဒီကနေ့နေ့စဉ်နေ့စဉ်ကျွန်တော်အသက်ရှင်တဲ့အခါမှာကျွန်တော်ဘာမှရှင်ရမယ်အဲ့ဒီဖခင်ရဲ့ presence အဲ့ဒီဖခင်ရဲ့ရည်ရွယ်ချက်အကျင့်အစီအထဲမှာကျွန်တော်အသက်ရှင်ဖို့ဖြစ်တယ်ကျွန်တော်အသက်ရှင်ဖို့ဖြစ်တယ်ကြောက်တော့သားကသူကအဖအိမ်ကနေထွက်သွားတနည်းအဖြစ်သူကဖခင်ရဲ့ presence ထဲကနေသူထွက်သွားဖခင်ရဲ့ presence ထဲကနေထွက်သွားတာနဲ့သူဒီဆင်းရဲတယ်သူဒီပြဿနာတက်တယ်သူဒီခက်ခဲတယ်သူဒီကြဆင်းသွားတယ်သူဟာစားစရာမရှိတော့စားစရာမရှိတဲ့အတွက်ကြောင့်သူဟာခွန်အားမရှိတော့အကြွေအဲ့ဒီသားဟာသူ့အဖအိမ်တော်ထဲမှာပဲနေတယ်ဆိုရင်စားစရာရှိတယ်ဝတ်စရာရှိတယ်သူ့အတွက်ခေါ်အားရှိတယ်ဒါကြောင့်မို့ဒီကနေ့ကျွန်တော်တက်တာထဲမှာအဲ့ဒီသားကတရက်အဖေစီကိုပြန်လာတဲ့အခါအဖေကတဲ့ဝေးတော့အရက်ကနေပြီးတော့မှသူ့သားကိုကြည့်မြင်တယ်အတိတ်ပဲလေအဖေကအိမ်ထဲကနေကြည့်လိုက်တဲ့အခါအဖေအမြင်ကွင်းထဲမှာဘသူပြန်ရောက်လာလဲဆိုတော့အဲ့ဒီသားကပြန်လာအဖေရဲ့မြင်ကွင်းထဲကနေတရက်ပြောက်သွားတယ်အခုအဖေရဲ့မြင်ကွင်းထဲကိုသူပြန်ရောက်လာတယ်အဖေရဲ့မြင်ကွင်းထဲကိုရောက်လာတယ်ဆိုတာဖခင်ရဲ့မျက်မှောက်တော်ထဲကိုပြန်ရောက်လာတယ်ဖခင်ရဲ့အကြံအစီထဲကိုပြန်ရောက်လာတယ်ဒါကြောင့်မို့ကျွန်တော်အသက်တာဖခင်ရဲ့မြင်ကွင်းထဲကနေပြောက်သွားတဲ့အသက်တာဖြစ်ဖို့အရေးကြီးဖခင်ရဲ့ presence ထဲမှာဖခင်နဲ့တလုံးတော့ရတယ်ဖြစ်ဖို့အရေးကြီးတယ်။ဖခင်ရဲ့ presence ထဲမှာကျွန်တော်နေဖို့အရေးကြီးတယ်။အဲ့ဒီအခါကျမှဖခင်ကကိုယ့်ကိုဘာလုပ်လဲဆိုရင်အဝတ်အစားဝတ်စင်စီတယ်အစာကျွေးမွေးတယ်သူနဲ့အတူမွေးလျော်တယ်သူနဲ့အတူအောက်ပွဲခံတယ်သူနဲ့အတူ enjoy လုပ်ရှမွေလာကအဲ့ဒီအရာကိုခံစားဒါကြောင့်မို့ရှမွေလာရဲ့အသက်တာထဲမှာရှမွေလာဒီတသက်ပတ်လို့သူ့ရဲ့အသက်တာကိုဖခင်ရဲ့အတန်တော်ထဲမှာဖခင်ရဲ့နှုတ်ကပတ်စကားရဲ့အတန်တော်ထဲမှာသူနေတဲ့အတွက်ကြောင့်အစ္စရေလလူမျိုးတွေအတွက်သူဟာအတန်တော်ဖြစ်လာတယ်။သူဒီဖခင်ရဲ့အခွင့်အာဏာအောက်ထဲမှာသူဒီနေတော်သူဖြစ်တော့ကြောင့်အစ္စရေလလူမျိုးတွေအပေါ်မှာအခွင့်အာဏာရှိတော်သူဖြစ်လာတယ်။အကြံဒီကနေ့ကျွန်တော်တက်တာထဲမှာရှန်စုံကဲလို့ရွေးချယ်မှုမှားတာရှန်စုံကဲလို့ဖျားစကားကိုစန့်ကျင်တာမဟုတ်ပဲနဲ့ရှမွေလာဤအတ္တတာထဲမှာဖျားဘယ်လိုလုပ်တယ်လဲအဲ့ဒီအတိုင်းဒီကနေ့ကိုယ့်အထဲမှာဖျားကိုဝန်ခံဖို့အနံဖို့ဖြစ်တယ်အဲ့တော့တိရောနှစ်20မှာဒီလိုပြောတာတယ်တင်းတို့ဟာတဲ့တန်ရှင်တော်ဖျားရဲ့လက်တော်မှာဂျေဇူးဘိတ်တိတ်ကိုခံရကြတယ်ဖခင်ရဲ့ကျေးဇူးတော်ဘိတ်တိတ်ဝိညာဉ်ကိုကျွန်တော်အပေါ်မှာဖခင်ကတွန်းလောင်းလိုက်တယ်အဲ့ဒီတွန်းလောင်းလိုက်တဲ့ကျေးဇူးတော်ဘိတ်တိတ်ဝိညာဉ်ကိုကျွန်တော်ကဘာလုပ်ဖို့လိုလဲဆိုရင်တံပိုးထားဖို့လိုတယ်ဝန်ခံဖို့လိုတယ်ဖခင်ရဲ့ဘိတ်တိတ်တကူတော်ကိုကျွန်တော်ဝန်ခံဖို့လိုတယ်ဘိတ်တိတ်ဝိညာဉ်ကိုဝန်ခံဖို့လိုတယ်အဲ့ဒီဘိတ်တိတ်ဝိညာဉ်ကိုကျွန်တော်တံပိုးထားဝန်ခံခြင်းရှိတဲ့အခါမှာအဲ့ဒီဘိတ်တိဝိညာဉ်တော်ထဲကိုကိုယ့်ရဲ့အတ္တကိုလုံးလုံးဆက်ကအနံ့တဲ့အခါကျမှကိုယ့်ရဲ့အတ္တထဲမှာဖခင်ကလေသူ့ရဲ့အခွင့်အာဏာသူ့ရဲ့စကားသူ့ရဲ့အတ္တတို့ကကျွန်တော်အပေါ်မှာတည်လာတယ်ကျွန်တော်အထဲမှာအလုံးလုံးတာတယ်ကျွန်တော်အားဖြင့်ဖခင်အလုံးလုံးတာတယ်ဆိုတော့ဒီအရာလေးကိုကျွန်တော်အနေနဲ့ဝင်လာတာဖြစ်တယ်အရောက်တန်းကိုဖခင်ကြည်စီတော့ညီတဲ့ချင်ခံစားပါစေ